အားလုံးပဲမင်္ဂလာပါရှင်ကျမတို့ YDP Academy YouTube Channel ကနေပြန်ဆိုလိုက်ပါတယ်ဒီနေ့မှာတော့ကျမက trace of tears လို့ခေါ်တဲ့မျက်ရည်လမ်းဆိုတဲ့အကြောင်းလေးကိုကျမကတင်ဆက်ပြီးတော့မှပြတက်ပြီးတော့မှဖြစ်ပါတယ်ရှင်ဟုတ်ကဲ့ဒီမျက်ရည်လမ်းဆိုတဲ့အကြောင်းဟာဘယ်ကနေစတင်ခဲ့တယ်လဲဆိုလို့ရှိရင်တော့ Thomas Jefferson ကပေါ့နော်စပလာတွေကို Native American တွေရဲ့ညီတွေပေါ်မှာအခြေချနေထိုင်ခွင့်ပေးဖို့စတင်တာကနေပြီးတော့စတင်ခဲ့တာဒီမျက်ရည်လမ်းဆိုတဲ့အကြောင်းလေးစတင်ခဲ့တာဖြစ်တာပေါ့နော်စပြုခဲ့တာပေါ့ဒီလို Thomas Jefferson ကစပြုခဲ့တဲ့အကြောင်းအရာဟာဆိုလို့ရှိရင် Native American တွေအတွက်တော့ပေါ့နော်ဝမ်းနည်းစရာဖြစ်ဆိုးတွေကြည်လွဲဝေရဖြစ်တင်နေပေါ့နော်ကျမစိုးတွေကိုစတင်တည်ဆောင်လာခဲ့တာပဲဖြစ်ပါတယ်အဲ့တော့ Native American တွေဆိုတော့မတို့ဒီ Native American တွေမှာလုံးနယ်စုလေးတွေရှိတယ်ပေါ့နော်အဲ့ဒါတွေကဘာလဲဆိုရှင် Chickasaw, Creek, Seminole အစရှိသဖြင့်ပေါ့နော်အဲ့ဒီChickasaw တို့ Cherokee အစရှိသဖြင့်လုံးနယ်စုလေးတွေရှိပါတယ်အဲ့ဒီလုံးနယ်စုတွေဟာပေါ့နော်ဘယ်လိုတွေအဆင်မပြေမှုတွေဝမ်းနည်းစရာတွေကြုံခဲ့ရလဲဆိုတဲ့အကြောင်းလေးကိုကျွန်မတို့စတင်လေ့လာကြည့်လိုက်ကြရအောင်နော်ဟုတ်ပြီအဲ့တော့ဒီကျမတို့ရဲ့ Native American တွေကတစ်ခုဖြစ်တဲ့မျိုးနွယ်စုတစ်ခုဖြစ်တဲ့ Creek မျိုးနွယ်စုတွေကိုတဲ့ US Military Officer Andrew Jackson နဲ့ his army သူ့ရဲ့စစ်တပ်ကဆိုလို့ရှိရင် defeat စစ်နိုင်ခဲ့တယ်ဘယ်သူတွေကိုလဲ Native American တွေကမျိုးနွယ်စုတစ်ခုဖြစ်တဲ့ Creek တွေကိုစစ်နိုင်ခဲ့တယ်စစ်နိုင်ခဲ့တဲ့အတွက်ကြောင့်မလို့အဲ့ဒီမျိုးနွယ်စု Creek တွေကဆိုလို့ရှိရင်ဒီ US ကို United States ကိုဘာတွေပေးလိုက်ရလဲဆိုရင် Alabama နဲ့ Georgia တဝမ်းမှာရှိနေတဲ့မြေဧကပေါင်း22 million ဧကကိုဒီ USD ရှိကိုပေးအပ်လိုက်ရပါတယ်သူကရှုံးသွားတဲ့အတွက်ကြောင့်မလို့ပေါ့နော်အဲ့မှာ Jackson ကထပ်ပြီးတော့ဗာလဲဆိုရင် then invited Spanish Florida to fight the Seminole အဲ့ဒီ Native American တွေမျိုးနွယ်စုတစ်ခုဖြစ်တဲ့ Seminole တွေကိုလည်းသူကဘာဖြစ်လဲဆိုရင်ကျူးကျော်တိုက်ခိုက်ခဲ့တယ်အဲ့ဒီမှာ Seminole တွေကလည်းပဲစစ်ရှုံးသွားတဲ့အတွက်ကြောင့်မလို့ကျမတို့ဒီ Native American တွေက give them land သူတို့ရဲ့ကုန်းမြေတွေကိုပေးလိုက်တယ်သူတို့ရဲ့နယ်မြေတွေကိုပေးအပ် US ကိုပေးခဲ့ရပါတယ်ပေါ့နော်အဲ့ဒီခါမှာမျိုးနွယ်စုတွေကတခုပြချူရိုကီတွေကလည်းပဲသူတို့ရဲ့ဒီနေပြည်ကိုကျူးကျော်တိုက်ခတ်လာတာကိုကြောက်တဲ့အတွက်ကြောင့်မလို့ appear to US Supreme Court to protect their land သူတို့ရဲ့နေမြေတွေကိုကာကွယ်ပေးဖို့ဆိုပြီးတော့ US Supreme Court ရှိလို့သူကအယူခံဝင်ပြီးတော့တရားစွဲဆိုခဲ့ကြတယ်အဲ့ဒီခါမှာအဲ့ဒီစွဲဆိုမှုမှာဆိုရှင်တရားစွဲဆိုမှုမှာဆိုရှင် and the trial room ဒီမျိုးနွယ်စုဖြစ်တဲ့ Cherokee မျိုးနွယ်စုကအနိုင်ရရှိခဲ့တဲ့တရားရုံးကလည်းသူ့ကိုဟုတ်တဲ့ကာဒီသူတို့ရဲ့ဒီ Cherokee တွေကိုကိုယ်ပိုင်အုပ်ချုပ် government တစ်ခုရရှိဖို့နဲ့ပေါ့နော်ဒီကျမတို့ဒီကဥပဒေဂျော်ဂျီယာနိုင်ငံမှာရှိနေတဲ့ဥပဒေနဲ့ဥပဒေဟာသူတို့ဘက်မှာတက်ရောက်မှုမရှိစေရဘူးဆိုတဲ့ဆုံးဖြတ်ချက်ကိုချမှတ်ပေးခဲ့တယ်။ဒါပေမဲ့လို့တရားရုံးကနေပြီးတော့အနိုင်ရရှိခဲ့ပေမဲ့လည်းပဲthe state that Texas and refused to enforce it. Texas နဲ့ပြည်နယ်အစိုးရကဒီတရားရုံးရဲ့ဆုံးဖြတ်ချက်ကိုသူတို့ဟာဘာလို့ဆိုရှင်ညှင်းပယ်ဖို့အတည်ပြုလိုက်ကြတယ်။အဲ့နောက်မှာ after Jackson took office ဂျက်ဆန်သမ္မတဖြစ်ပြီးတဲ့နောက်မှာကွန်ဂရက်ကနေပြီး Indian Removal Act လို့ခေါ်တဲ့ဥပဒေတစ်ခုကိုပြဋ္ဌာန်းခဲ့လိုက်တယ်။အဲ့ဒီ act ထဲမှာဘာတွေပါလဲဆိုလို့ရှိရင် this act authorized the removal of Native American east of the Mississippi River to a new in the west Mississippi မြစ်အရှေ့ဘက်မှာရှိနေတဲ့ Native American တွေကိုအနောက်ဖက်နယ်မြေအသစ်တွေစီကိုဘာဖြစ်လဲဆိုလို့ရှိရင် removal နှင်ထုတ်ဖို့အတွက်ပေါ့နော်အဲ့ဒီအတွက်ဒီဥပဒေကိုစတင်ဖော်ဆောင်ခဲ့တယ်စတင်တက်ဝင်ခဲ့တယ်အဲ့လိုစတင်ခဲ့တဲ့အခါမှာ Native American တွေဟာ refuse to leave their land သူတို့ရဲ့နယ်မြေတွေကနေပြီးတော့ဖြစ်လဲဆိုရှင်ထွက်ခွာဖို့အတွက်ညှင်းဆိုခဲ့ကြတယ်သူတွေနေထိုင်ခြေချကြတဲ့နေရာနေပြီးတော့ဘယ်သူကတော့ထွက်ခွာသွားခြင်းမမလို့နော်ဒါကြောင့်မို့သူတို့ကဖြစ်လဲဆိုရှင် refuse ညှင်းဆိုခဲ့ကြပါတယ်တဲ့အဲ့လိုညှင်းဆိုတဲ့အတွက်ကြောင့်မလို့ the US government has sent troops to expel Native American Native American တွေကိုဖြစ်လဲဆိုရှင်နှင်ထုတ်ဖို့အတွက်ကိုဘာတွေလဲဆိုလို့ရှင် sent troop တပ်သားတွေစေလွှတ်ခဲ့တပ်သားတွေစေလွှတ်ပြီးတော့ကိုအတင်းအတက်မှပြောင်းရွှေ့စေခဲ့ကြတယ်ပေါ့နော်ဒီပုံလေးတွေမှာဆိုလို့ရှင်တော့ဒီမှာtroop တွေကစစ်သားတွေကနေပြီးတော့ Native American တွေအတင်းအတက်မှပေါ့နော်လုပ်ခဲ့တယ်ပေါ့တောင်းနောက်တစ်ခု and then အဲ့ဒီနောက်မှာတော့ the Native American တွေဟာ were removed to a news in the west ဘာလဲဆိုလို့ရှင်အမတန်မှန်လျှော့ပြီးတော့ဒီ1836ကနေ1838ကာလတော်တင်မှာဘာလုပ်လိုက်ရလဲဆိုလို့ရှိရင်သူတို့ရဲ့နောက်ဖက်နယ်မြေသူတို့ပူးခိုင်းလိုက်ရတဲ့နောက်ဖက်နယ်မြေတစ်တွေစီကိုနှင်ထုတ်ခြင်းခံခဲ့လိုက်ရပါတယ်တဲ့အဲ့ဒီကနေနှင်ထုတ်ခံရတဲ့နောက်ဖက်ကိုသွားတဲ့ဖိနဲ့တစ်လျှောက်က
ဘာလို့တင်စားခေါ်ခဲ့ရလဲဆိုရှင် trace of tear လို့တင်စားခေါ်ခဲ့ရတဲ့အထိကိုဗာလေဝမ်းနည်းစရာတွေကြုံတွေ့ခဲ့ရပါတယ်။ The journey was called the trace of tears. ဒီ trace of tears ရဲ့ဇာတ်လမ်းအစလေးဖြစ်ခဲ့ရပါတယ်ပေါ့နော် because ဘာကြောင့်လဲဆိုလို့ရှိရင်တဲ့ 4,000 Cherokee died along the way of hunger, cold and disease. ဘာကြောင့် trace of tear မျက်ရည်လန်းလို့တော့တင်စားခေါ်ခဲ့ရလောက်တဲ့အထိဝမ်းနည်းဖို့ကောင်းတဲ့တလဲဆိုလို့ရှိရင်ဒီအနောက်ဘက်ကိုပြောင်းရွှေ့ခြင်းခံလိုက်ရတဲ့နှင်ထုတ်ခြင်းခံလိုက်ရတဲ့လမ်းတစ်လျှောက်မှာCherokee 4,000လောက်ဟာဆိုလို့ရှိရင် hunger ဆာလာမှုသိမ့်မှုတွေကိုအေးခဲမှုတန်နေတဲ့ disease ယောဂဘယပေါင်းများစွာကိုခံစားပြီးတော့သေဆုံးခဲ့ကြတယ်ဒုက္ခပေါင်းများစွာကိုခံစားခဲ့ကြရဒီလမ်းတစ်လျှောက်မှာသူတို့တွေပေါ့နော်ဒါကြောင့်မလို့ဒီလမ်းတစ်လျှောက်မှာဆိုလို့ရှိရင်အရန်ကိုဝမ်းနည်းစရာဖြစ်ဆိုးတွေတွေ့ကြုံခဲ့ရတဲ့အတွက်ကြောင့်မလို့ trace of tears လို့ခေါ်တဲ့လမ်းလို့ခေါ်တဲ့ဒီစကြောင်းကြီးကဖြစ်ပေါ်လာခဲ့ရတာပေါ့နော်အဲ့ဒီမှာဆိုရင် total of 46,000 Native American had been expelled from their land 46,000 သော Native American တွေဟာဆိုလို့ရှိရင်သူတို့ရဲ့နယ်မြေတွေစီကနေပြီးတော့ expel နှင်ထုတ်ခြင်းခံခဲ့ရပါတယ်နော်ဘလောက်တောင်ဝမ်းနဲ့ပူကောင်းလိုက်တယ်လေနော်သူတို့ရဲ့ဒီနေရာကနေနေရဲ့နေရာကနေပြီးတော့အတင်းအကျပ်နှင်ထုတ်ခံရတဲ့အပြင်ကိုလမ်းကိတောက်လျှောက်မှာလည်းအဖြစ်ဆိုးရင်လာစရာအဖြစ်ဆိုးတွေလည်းကြုံတွေ့ခဲ့ရသေးတယ်နော်ဒါပေမဲ့ Jackson နဲ့သူ့ရဲ့ hit administration ကတော့ဘာလုပ်လဲ attach 25 million acres of land for settler နောက်ထပ် settler အခြေချနေထိုင်သူတွေအတွက်ဘာလဲ 25 million acre ရှိရမြင်းမြင်းတွေဦးတော်မှာပဲထပ်တိုးချဲ့ခဲ့ပါသေးတယ်Okay ဒါကတော့ကျွန်မပြောချင်တဲ့ trace of tears လို့ခေါ်တဲ့ဇလန်လေးပဲဖြစ်ပါတယ်အကြောင်းအရာလေးပဲဖြစ်ပါတယ်ပေါ့နော်ဟုတ်ဒါလေးကတော့ဗာလေးလဲဆိုလို့ရှိရင်ဒီ trace of tears မျက်ရည်လမ်းတစ်ချောင်းမှာရှိဒီပေါ့နော်ဒီ Native American တွေကဒီ Mississippi အရှေ့ဘက်ကနေပြီးတော့သူတို့ကိုနှင်ထုတ်ခဲ့တဲ့ဒီနောက်ဘက်နယ်မြေတွေသစ်စီကိုသွားတဲ့လမ်းကြောင်းပြမိတုံးလေးပါပေါ့နော်ဒီမြားလေးတွေအနီးစိန်အဝါခရမ်းအပြာလေးတွေကတော့ဗာလေးတွေကိုပူစားပြုလဲဆိုလို့ရှိရင်ဒီရိုးနယ်စုလေး၅ခုကိုပူစားပြုပါတယ်သူတို့တွေဒီအနီရောင်လေးဒီဗာလေးလဲဆိုစီမီလိုပေါ့နော်စီမီလိုတွေဒီဘယ်ကနေသွားလဲဒီသူရဲ့နေမြေနေရာလေးကနေပြီးတော့ဒီနောက်ဘက်နယ်မြေသစ်စီကိုသွားတယ်ခီးလန်းအရှိကြီးပေါ့နော်အဲ့အရှိဒုက္ခမှာသူတို့ဒီဝမ်းနည်းစရာရင်နာစရာဖြစ်တယ်လို့ကြုံတွေ့ခဲ့ရဖြစ်ပါတယ်ဟုတ်ကဲ့နောက်တစ်ခုအနေနဲ့ကတော့ဗာလဲဆိုလို့ကျင်းဒီအတို့ရဲ့ဒီ trace of tear ဆိုတဲ့ဗာလဲ Today on the Daily Dose, the Trail of Tears. ကျွန်မရဲ့ Today on the Daily condition ဒီကျွန်မရဲ့တင်ပြချက်ကလေးကိုပြန်ရှင်းဟုတ်ခဏလိုက်ရပါတယ်အားလုံးကိုကျေးဇူးပါတယ် Today on the Daily Dose, the Trail of Tears. Amid increasing pressures by European settlers in the southeast United States to remove Native Americans from lands east of the Mississippi, President Andrew Jackson gained congressional passage of the Indian Removal Act in 1830, which kicked off a series of forced relocations of Native Americans that collectively became known as the Trail of Tears. First came the removal of the Choctaw people in 1831, followed by the Seminoles in 1832, the Creeks in 1834, the Chickasaws in 1837, and the Cherokee Nation in 1838. Of the 16,543 Cherokees that were relocated in 38, scholars now believe that approximately 2,000 to 8,000 perished along their route into modern-day Oklahoma. Known collectively as the Five Civilized Tribes, all told, some 60,000 Native Americans and black slaves that lived among the tribes were forced to relocate out of the American Southeast, causing many to die from exposure, disease, and starvation along the 2,200 miles of land and sea routes established by the federal government. While the U.S. government at first acknowledged that 400 Native Americans had perished during these forced marches, scholars soon revised that number upwards to 4,000. Although many historians today suggest that the Cherokee migration alone killed 1/4 to 1/3 of her people when they were forced to march 10 miles a day in knee-deep snow. By 1837, some 46,000 Native Americans had been removed from their homelands, opening up 25 million acres for resettlement by predominantly European immigrants. People at the time of the Trail of Tears migrations knew what the federal government was doing was wrong, maybe even illegal in light of previously signed treaties with the southeastern Indians,
yet under the uniquely American belief in manifest destiny and American exceptionalism, most white Americans looked away in the name of progress, expansion, and a greed-inspired thirst for land ownership. And there you have it, the Trail of Tears, today on the Daily Dose.အားလုံးကျေးဇူးတင်ပါတယ်. See you next time.